ဟုတ်ကဲ့တကယ်ရင်အားလုံးပဲမင်္ဂလာပါခင်ဗျဒီကတော့မိတ်ဆွေတို့ကိုကျွန်တော်ဗာကြောင်းလေးလာပြီးましဆိုရင်ဗောနော်ဟိုကျွန်တော်ဖုံးမှာလိပြလေးပြီးပြန်တဲ့ပုံလေးပေါ့နော်အဲအဲ့လိုမျိုးလေးတွေမိတ်ဆွေတို့လှုပ်ချင်တဲ့ပုဂ္ဂိုလ်များရှိလားမသိပါဘူးနော်ရှိရင်အဲ့ဒီပုံလှုပ်တဲ့နေလေးကိုညှောက်ပြီးမှာဖြစ်ပါတယ်အဲပြီး واصل လိုဆင်းရဲ့ကျွန်တော်တို့ဒီဖုံးမှာပေါ့နော်အသေးပုံလေးတွေခင်ဗျဒီလိုအသေးပုံလေးတွေအချုပ်ဖုံးနေမှာမရှိဘူးဗောနော်ရှိတဲ့အခါကျရင်ဒီလိုအသေးပုံလေးတွေ ਨੇ ပြောင်းလဲလှုပ်တဲ့နေလေးကိုကျွန်တော်တခါတည်းညှောက်ပြီးမှာဖြစ်ပါတယ် ဒါဆိုရင်ကျွန်တော်တို့အရင်အ우ဆုံးတော့ဒီအသေးပုံလေးတွေရတာကိုအရင်လှုပ်ပြီးမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ Play Store မှာဆော့ဝဲတစ်ခုတော့ဒေါင်းအောင်မယ်ပေါ့နော်။အဆော့ဝဲတစ်ခုကျွန်တော် Play Store မှာသထောင်ပြပါမယ်။အ Play Store လေးကိုဖွင့်လိုက်ပါတော့နော်။မြေစု Play Store မှာ Play Store လေးကိုဖွင့်လိုက်မယ်။ဖွင့်လိုက်သွားရင်ကျွန်တော်တို့ဖုန်းထဲမှာဆော့ဝဲလေးတွေကိုအသေးပုံလေးတွေနဲ့လူချင်းတဲ့ပုံစံလေးဒီပတ်ပေါ့နော်။အဲ့ဒါကြောင့်ရင်ကျွန်တော်တို့ဘုံလုံးမလို့ဆိုရင်ကျွန်တော်တို့ကအအသေးပုံလေးတွေဆိုတဲ့ခါကျတော့ကျွန်တော်တို့ lot ပဲကြီးလိုက်ပါခင်ဗျာ။ Evo lot အချစ်ပေါ့နော်။လူတိုင်းကြီးတတ်ပါတယ်။ အ OV E လောက်လိုယူလိုက်ခင်ဗျအလော့လို့ယူပြီးວ່າရင်အသိန်းလို့ယူလိုက်ပေါ့နော်အ DH အ DH A M E တိန်းပေါ့နော်တိန်းဆိုတော့အိပယ်ပေါ့မယ်ဆိုလို့ဆိုရင်တော့ကျွန်တော်တို့မျက်နှာဖုံးပေါ့နော်တိန်းဆိုတာကျွန်တော်တို့မျက်နှာဖုံးပြောတာဖြစ်ပါတယ်အလှပေါ့နော်မျက်နှာဖုံးအလှကိုတိန်းလို့ခေါ်တယ်လော့ဆိုတာကတော့အချစ်ပေါ့နော်အချစ်မျက်နှာဖုံးပေါ့နော်အလောင်ချာဆိုတာကတော့ဒါကျွန်တော်တို့ဖုန်းနေမှာဖုန်းနေမှာဆော့ဝဲလေးတွေကိုအဲတော်လာလို့ရှာမှုနဲ့ပတ်သက်ပြီးတော့အားလုံးပေါ့နော် အဲစုရုံပြီးတော့ပြရတဲ့ဥစ္စာကိုလောင်ချလို့ခေါ်တယ်ဗောကျွန်ညာအဲကျွန်တော်ဖုန်းနဲ့မှာပုံစံအမျိုးမျိုးနဲ့ပြရတယ်ဗောနော်ဆော့ဝဲတွေကိုပုံစံအမျိုးမျိုးနဲ့ပြတာကိုလောင်ချဗောနော်အိမ်ဗောနော်တော့မှာဆိုရင်ဖုန်းရဲ့အိမ်ဗောခင်ဗျာအဲဖုန်းမှာဖုန်းရဲ့ငွေအိမ်ဗောနော်ဖုန်းမှာကိုယ့်ဖုန်းနဲ့မှာကိုလောင်ချအမျိုးမျိုးပြောင်းလို့ရတယ်ခင်ဗျာအဲဒါလောင်ချတဲ့ပတ်သက်ပြီးတော့နောက်ပိုင်းကျတော့တင်လာပါအောင်မြင်ကျွန်တော်လည်းလောင်ချကောင်းကောင်းလေးတွေတွေ့ရင်တင်လာပြီးမှာဖြစ်ပါတယ်ခင်ဗျာအဲလောလောဆယ်တော့အသေးပုံလေးတွေနဲ့လုံးမှာဖြစ်တဲ့ကြောင်းလော့ဒိင်းလောင်ချဗောနော်အဲလော့ဒိင်းလောင်ချမှာလော့ဒိင်းဝရေးလိုက်ခင်ဗျာရေးလိုက်ရင် load တင်လောင်ခြောက်လို့ပေါ်လာပြီပေါ်လာအဲ့ဒါလေးချက်နှိပ်လိုက်မယ်နှိပ်လိုက်ဆိုရင်ကျွန်တော်တို့ဒီမှာအဲ့အချက်နဲ့ပတ်သက်တာတွေဆိုတော့အသေးပုံလေးတွေပေါ့နော်အများကြီးရှိပါတယ်အဲ့အဲ့ဒီမှာကျွန်တော်တို့ဒီမှာဒီအသေးပုံလေးတွေယူလိုက်ပါခင်ဗျအဲ့ဒီအသေးပုံလေးပေါ့နော်ဒါဒါလေးကဖုန်းထဲမှာအသေးပုံလေးတွေလောက်မှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်လိုက် हुआ ရင် download ဆွဲလိုက်ပေါ့နော်ကျွန်တော်အခု download ဆွဲယူလိုက်ပါခင်ဗျ download ဆွဲယူလိုက်ဖိရတဲ့အတော့ဒီမှာ open လို့ပေါ်နေတာပေါ့နော်အဲ့တကယ်လို့ download မဆွဲရသေးဘူးဆိုရင်ဆွဲလိုက်ပေါ့နော် app site ကဘယ်လောက်မှမရှိပါဘူးခင်ဗျ app site က အဲ download ဆွဲရတဲ့ပုံကတော့၅အသားချောရှိတယ်ပေါ့နော်အ MP side ကဘလောက်ရှိတယ်ဆိုရင်အဲ73 MP ပဲရှိတယ်ခင်ဗျဒီမှာသူပြထားတယ်ပေါ့နော်ဒီမှာအသေးပုံလေးတွေပေါ့နော်ဖုန်းလေးမှာအကုန်လုံးအသေးပုံလေးတွေဖြုတ်အောင်လုပ်လို့ရရပေါ့နော်အဲလော့3လောက်ခြံလိုက်ရပါတယ်ဒါဆိုရင်ကျွန်တော်တို့အားဒါလေးကို download ဆွဲလိုက်မယ် download ဆွဲပြီးလို့ဆိုရင်ကျွန်တော် install ခါလေးလုပ်လိုက်မယ်နော် play store မှာလို့ပြီးဝင်ကျွန်တော်တို့ open ဆိုတဲ့ခလုတ်လေးနဲ့ဖွင့်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အ download ဝင်ပြည့်တဲ့အကြောင်ကျွန်တော် ISO file လေးကဒီမှာရှိနေရောပေါ့နော် signIn ไปဆိုရင်အဲ့ဒါလေးကိုကျွန်တော်တို့အရင်ဆုံးဖွင့်လိုက်မှာเนาะအဲ့ဒီ software လေး down update ဝင်ဖွင့်လိုက်မယ်ဖွင့်လိုက်ခါကြာဒါမိုးလေးပေါ်လာပါဘောเนาะအဲဒီလိုမျိုးလေးအသေးပုံလေးနဲ့ပေါ်လာပြီးပေါ့เนาะပေါ်လာပြီးဆိုရင် folder မှာရှိတဲ့ software မှာတကယ်များအလုံးအသေးပုံလေးဝင်လုံးမှာဖြစ်ရဲပေါ့เนาะအဲ့တော့ကျွန်တော်တို့ agree ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါသူ့ရဲ့ဒါ lot thing launch ကြရဲပတ်သက်ပြီးတော့ C version စကားနေပေါ့เนาะအဲ့ဒါလေးကိုကျွန်တော်ဖွင့်ပြုလိုက်ပေါ့เนาะအဲ့ဒါလေးကိုဖွင့်ပြုလဲ agree နှိပ်ပြီးလိုက်ပါနှိပ်ပြီးလောက်ဆိုရင်ဒီလိုဒီတစ်ပေါ်လာမယ်เนาะပေါ်လာလို့ဆိုရင် welcome to the world of presentation ကျူဆိုရဲပေါ့နော်ပုဂ္ဂိုလ်အလုံးအတွက်ကဘာဘာရှိရဲပုဂ္ဂိုလ်အလုံးအတွက်ကျူဆိုပါရဲပေါ့ဒါဆိုရင်ကျွန်တော်တို့ဒီမှာအဲကျွန်တော်တို့ဒီမှာ improve performance လုပ်မဟုတ်ပါတော့ Go to home screen ပေါ့နော်ဒါဆိုကျွန်တော်တို့ကဒါဖုန်းကိုမြောင်မြောင်လောက်မလားပေါ့နော် make your phone faster ပေါ့နော်သိရင်ဖုန်းမြောင်လောက်ဖို့အတွက်လောက်မလားပေါ့နော်ဒါဒါဘောကမနှိပ်နဲ့ခင်ဗျာမနှိပ်ပါနဲ့အောက်ခံနှိပ်လိုက်မယ် see your launcher in action launcher ရဲ့ action ကိုကြည့်မယ်ပေါ့နော်ဒါ Go to home screen အောက်အောက်ကုတ်ကိုနှိပ်လိုက်မယ်ခင်ဗျာ အောက်ဘက်ကိုနှိမ့်လိုက်ပါ။အောက်ကုတ်တွေနှိမ့်လိုက်ပြီဆိုလို့ရှင်ဒီလိုလေးပေါ်လာမှာเนาะ။ပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီမှာဒါဟိုကျွန်တော်လည်းလောက်ချမ်းတဲ့ပတ်သက်ဒီမှာအများကြီးရှိတယ်ပေါ့เนาะ။အဲအများကြီးရှိတဲ့ထဲမှာကျွန်တော်တို့ကအခုအသေးပုံလောက်ချာကိုကျွန်တော်တို့ down high ဖြစ်တဲ့အတွက်ကျွန်တော်ဒီမှာအသေးပုံလောက်ချာပေါ်လာမယ်။ပေါ်လာရင်အဲ့ဒီအသေးပုံလောက်ချာကိုကျွန်တော်တို့ဒီမှာဒီဟာကိုအရင်နှိမ့်လိုက်ပါเนาะ။ဒီနေရာကိုအမှန်ချင်းနှိမ့်နိုင်မယ်။အမှန်ချင်းတက်ကြည့်သွားတာနဲ့ဒီဟာလေးကိုနှိမ့်လိုက်ပါပေါ့เนาะ။အဲ့ဒါဆိုရင်ဒါကိုအအနေနဲ့ရမှာဖြစ်ပါလေခင်ဗျာ။ဒါကိုအမှန်ချင်းနှိမ့်နိုင်မယ်။ အမဂျင်းနေဘွားကြီးတို့ဒါလေးကိုနှိပ်လိုက်ပါဘောနော်အဲ့ဒါဆိုလို့ဆိုရင်ဒီလောင်ချာလေးကိုကျွန်တော်ရရသွားပါဖြစ်ပါတယ်ခင်ဗျာဒါဆိုရင်ဒီမှာပေါ်လာပြီเนาะအသေးပုံနေအသေးပုံနေပေါ်လာပြီဒါဆိုရင်ကျွန်တော်တို့မှာအသေးပုံလေးနေဖြစ်သွားပြီပေါ့နော်ကျွန်တော်တို့ဖုန်းမှာဒါဒီဘက်ခြမ်းမှာဆိုရင်ဒါသူထပ်ပြီးတော့ download ရတာတွေသူပြထားပြီးတယ်ပေါ့နော်အဲထပ်ပြီးတော့ခုဖုန်းလှအစင်ลงရတာတွေပေါ့နော်2017နောက်ဆုံးပေါ်ဖြစ်ပါတယ်ခင်ဗျာပြီးရင်ဒီမှာ tot သူပြထားတဲ့လက်ညိုးပုံလေးကိုကျွန်တော်တို့အချက်နှိပ်လိုက်မယ်နော် လိုက်ပြယူပါယဒီမှာလော့3လောင်းချာနိ location permission to show weather ရာတူတူနဲ့ပတ်သက်ပြီးတော့ location ဖွင့် काय ရေပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီလက်ကလေးကိုချက်နှိပ်ပြီးပါယကျွန်တော်ပူဇော်ရာတူ OK ဖိလိုက်ပေါ့နော် OK ဖွင့်လိုက်လည်းဆိုလို့ရှင်ကျွန်တော်တို့ဒီမှာအင်တာနက်နဲ့ပတ်သက် Internet ကြီးဆိုလို့ရှင်ပေါ့နော်သူကျွန်တော်တို့ရာတူတူတွေပြပြီးမှာဖြစ်ပါတယ်ကျွန်တော်တို့အနေရဲ့နေရာရဲ့ကျွန်တော် location ဖွင့်နိုင်ပါပေါ့နော်ကျွန်တော်တို့ဒီနေရာရဲ့ location ဖွင့်နိုင်မှာဆိုရင်ကျွန်တော်တို့နေရာမှာမိုးရွာမလားမိုးကြီးမလားနေတာမလားစသဖြင့်အပြေကျွန်တော်တို့ရာတူတူခြင်းတွေကိုပြပြီးမှာဖြစ်တယ်ပေါ့နော်ဒါအလိုလေးကိုနှိပ်ပြီးလိုက်ပါခင်ဗ ဒါဆိုလို့ဈေးဒီမှာဒါလေးပေါ်လာမယ်ပေါ်လာဥစဉ်အလို့တက်အပရီဂေရှင်းခရိုင်အဝကင် 2h data အပရီယူကခရိုင်အရိကင်လော့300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 0 มาขึ้นไปได้2เจอเจอค ్రే ดในเลยป่ะเนาะได้สวยดูเวคินเลย้ายได้มาเพื่อบาดเอนี่ได้ไปสรเองดูไปพอแล้วมาคร่าส่องจิบครับครับดาวเวคินเลพอได้ป่ะเนาะดาวเวคินรู้ขอครับเอ9:36เดี๋ยวเจอ9:00เล่ไปหมด Monday 2 October 2021ป่ะเนาะได้ดูปี้ไปมั้ยพี่ว่ารู้สึกได้เจอในเนี่ยป่ะเนาะบารันเทนแทนแห่งกานาไปป่ะเนาะพี่ว่ารู้สึกเอ่อเดี๋ยวมานีตาเลยป่ะเนาะดินี่ตาบาได้22ปูเช็งก็ 22° ဖန်ဟိုက်ရှိတယ်ပေါ့နော်နစေးတီဂရီစင်တီဂရိတ်ရှိတယ်ပေါ့နော်ဒါတဲဝင်ကြည့်ချင်တယ်ဆိုရင်တောက်ချက်နှိပ်ဝင်ကြည့်လို့ရတယ်ခင်ဗျာဒါရာတူတူပေါ့နော်ဒါဒီမှာချက်ကြည့်တော့ဒီမှာဒါလေးကိုနှိပ်ကြည့်ရသေးတယ်အဲအဲ့စော်လေးကိုနှိပ်ကြည့်လိုက်ရင်ပါရိပ်ပြမယ်ဒါနောက်ထပ်အစ်စ်တေပေါ့နော်တက်ပြီးတော့လောက်လို့ရတာတွေပြရတာပေါ့နော်တက်ပြီးတော့ဒေါင်းမယ်ဆိုရင်စက်နေတိုင်းဒေါင်းလို့ရသေးတယ်ပေါ့နော်ဒါအင်တာနက်လိုင်းကောင်းရွှေချက်ချင်းပေါ်လာခင်ဗျာလိုင်းမနေတဲ့သိပ်မကောင်းသေးတော့ပေါ်လာဦးပေါ့နော်အဲဒီမှာ name data menu ဒါကျ então, so ety, say, well, ွန you know, ်တော်တို့ဒီ software နဲ့ပတ်သက်ပြီးတော့ဒီအခုတောင်းနေတဲ့ software နဲ့ပတ်သက်ပြီး menu ဖြစ်ပါတယ်ဒီမှာကျွန်တော်တို့က bari လောက်လောက်ရအောင်လေဆိုလို့ရှင်ကျွန်တော်တို့ဒီမှာ screen lock လုပ်ခြင်းနေဒီထဲမှာနှိပ်ပြီးတော့လော့ဖွင့်လို့ရတယ်ဗောနော် application lock ကျွန်တော်တို့ဒီအသေးပုံ application တွေကိုလည်း lock ခတ်လို့ရတယ်ဗောနော်အဲတော်တော်ကောင်းတယ်ခင်ဗျာပြီးလို့ရှင် high application အဲဟာတော်တော်စုံတယ်ခင်ဗျာဒီမှာကျွန်တော် high application နဲ့ bari ဗောနော်ကျွန်တော်တို့ဒီ software software တွေကိုမသိစီခြင်းလို့ဆင်းလေဖွက်ထားလို့ရတယ်เนาะဒီ high application ဆိုတာ ရတယ်နေရဖတ်တော့ရတယ်ဖောင်လည်းပါတယ်ခင်ဗျာကျွန်တော်တို့ဆိုင်လုံးလေးတွေဒီဇိုင်းပြောင်းလို့ရတယ်ပေါ့နော်အဲပြီးလို့စင် Adobe Press C ဗီပီဘီပီနဲ့ကျွန်တော်တို့တုံးလို့ရတယ်ပေါ့နော်ဒီဇိုင်းလေးတွေစုံပါတယ်ဒါဆိုကျွန်တော်တို့ဒါနံပါတ်လုတ်ပြရသေးပြဒီမှာဆော့နိုင်မှာနော်နောက်ဆော့ရင်ဒါကျွန်တော်တို့ပြီးလို့စင်ဘက်ကိနဲ့ပြန်ဆော့နိုင်မှာအဲဘက်ကိနဲ့ဆော့နိုင်ဒါဒီလိုပြုတ်သွားကြီးပေါ့နော်ဒါပေမဲ့သူလက်လှုပ်ပြရတယ်နော်အဲလက်လှုပ်ဓာတ်တွေချက်နေလိုက်မှာလုတ်ပြရေးဒီမှာသူပြောတာပါလည်းဆိုရင် Try the Golden Keyboard အဲကျွန်တော်တို့ကီးဘုတ်လေးပေါ့နော်ဒီလိုလက်ဆောင်ပေးပါတယ် ကျွန်တော် keyboard download မလာပါဘူးနော် keyboard တွေရရွှေ keyboard တွေဖြစ်သွားမှာခင်ဗျ download ရနေဆိုရင်အဲ့ဒါလေးကိုနှိပ်လိုက်ပါတော့ download ဆိုတဲ့နေရာလေးကိုဒီနေရာလေးကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော် keyboard တွေရွှေ keyboard တွေဖြစ်သွားမှာပေါ့နော်ကျွန်တော်တို့လောလောဆယ် keyboard ကတော့ရိုးရိုး keyboard ပဲပေါ့နော်ဒါကျွန်တော်တို့ဒါလေးကို download လိုက်မယ်ဆိုရင်ဒီရွှေ keyboard တွေရမယ်ပေါ့နော်အမ်ဖုန်းထဲမှာရွှေရောင် keyboard တွေရပါမှာဒါတော်လေးကိုလှောက်ပါမယ်နော် keyboard တွေပဲရွှေရောင် keyboard တွေရသွားမယ် download ချလိုက်မယ်နော် download ချပြီးကျွန်တော်တို့ကြရမှာခင်ဗျရွှေရောင် keyboard တွေဖြစ်သွားတယ်ပေါ့နော် ရှိဖုန်းလေးပေါ့เนาะဒါဆိုရင် keyboard လေးကိုကတ်ဆိုနှိပ်လိုက်ပါအဲဒါဆိုရင်ကျွန်တော်တို့ဒီမှာရွှေရောင် keyboard ဒီမှာဒီ down လေးပြီပေါ့เนาะအဲရွှေရောင် keyboard down တော့ကျွန်တော်တို့အဲ keyboard လေးရလည်းရွှေရောင် keyboard လေးရပြန်ပေါ့เนาะထည့်နှီးလေးပါကျွန်တော်ပြပြပိုင်မယ် keyboard လေးကရွှေရောင် keyboard ရပြန်ပြီးပါလို့ဆိုရင်ကျွန်တော်တို့ခုနလိပ်ပြာလေးပေါ့เนาะဒီနောက်မှပြန်နေလိပ်ပြာလေးဒါဆိုတော့ကျွန်တော်တို့ဘေးကယူလဲဆိုရင်ကျွန်တော်တို့ဖုန်းကိုဒီဘက်ဘီအိုဆွဲလိုက်ခင်ဗျဖုန်းကိုကျွန်တော်တို့ဒီဘက်ဘီအိုပေါ့เนาะအဲကျွန်တော်တို့ဖုန်းကိုဒီဘက်ဘီအိုဆွဲရအောင်ပါ အဲဒီဘက်ပေဘေးဆွဲလိုက်ခင်ဗျာဒီဘက်ပေချဆွဲလိုက်နော်အဲဆွဲလိုက်မဲ့ဆိုလို့ဆိုရင်ဒီမှာပေါ်လာပြီပေါ့နော်ပေါ်လာပြီဆိုရင်ကျွန်တော်ဒီမှာအလှလေးလေး share မှာပေါ့နော်ကျွန်တော်လိပ်ပြာပုံလေးလေး share လို့ရတယ်ခင်ဗျာဒါ wallpaper wallpaper လေးပေါ့နော်ဒီမှာကျွန်တော်တို့လိပ်ပြာနဲ့လိပ်ပြာနဲ့ကျွန်တော်မပြတ် down ဘာကြီးပေါ့နော်ကျွန်တော်တို့လိပ်ပြာတော့ကျွန်တော်မပြရတော့ဘူးကျွန်တော်ဒီမှာပန်းလေးတွေနဲ့ပန်းလေးတွေကျွန်တော်ပြမယ်နော်အဲ့ဒါ wallpaper ပဲခင်ဗျာဒီမှာ follower thank for android ဘာဖလာဝတ်တဲ့ဟိုအဲ့ဒါပန်းပန်းနဲ့လုပ်တဲ့တိင်းပေါ့နော်ဒါကျွန်တော်ဝိပ္ပာမဟုတ်ဘူးခင်ဗျာဝိပ္ပာမဟုတ်ပါဘူးဝိပ္ပာတသက်တာဟောင်းမှာဖြစ်ပါတယ်ပေါ့နော်ဒါဝိပ္ပာမဟုတ်ဘူးခင်ဗျာဒါဆိုကျွန်တော်ကီးဘုတ်ရောက်ပါပြီပေါ့နော်ရှူကီးဘုတ်ရောက်ပါပြီကျွန်တော် open ဖွင့်ကြည့်လိုက်မယ်နော်ရှူကီးဘုတ်ကိုကျွန်တော်ဖွင့်လိုက်မယ်ဒီလိုဆိုရင်ရှူကီးဘုတ်ဒီလိုပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီမှာအဲဒီမှာပုံစံမျိုးရှိတယ်ပေါ့နော် အပြွေးရရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ဒီ ISA ကို active တော့2023 go keyboard ပေါ့နော်ဒါလေးကိုနှိပ်ပြီးလိုက်ပါသူပြတဲ့တိုင်းပေါ့နော်နှိပ်လိုက်မယ်နှိပ်သွားရင် free ပေါ့နော်တရားရကံတော့ free ဖြစ်တယ်ပေါ့နော် alleges ပြတာဖြစ်ပါတယ် free 2023 go keyboard ဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ဝင်ဖွှေ့ပေးလိုက်မယ်ဝင်ဖွှေ့ပြီးたらရင်ကျွန်တော် okay နှိပ်လိုက်မယ်နော် okay နှိပ်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ဒီမှာအဲကျွန်တော်တို့ setting နဲ့ကြောက်ရတာခင်ဗျာ setting နဲ့ကြောက်ရတာခင်ဗျာကျွန်တော်တို့ keyboard အချိန်မှဖြစ်တယ်တော့ကျွန်တော်တို့ဒီမှာ2023 keyboard တို့လား free 2021 go keyboard ဆိုတာရှိပါတယ်အဲ့ဒါလေးကိုကျွန်တော်အွန်ခွင့်ပြေးလိုက်မယ်ဒါမစ်စလိုဖုန်းနေပါလေအော်တိုပေါ်လဲပေါ့နော်အဲ့ဒါပေါ်လဲအဲ့ဒါလှုပ်လဲပေါ့ခင်ဗျာအိုကေပြေးလိုက်ပါဒါဆိုရင် number 1စင်ပြီးွားကြီးပေါ့နော်နှိပ်စင်မှာကြတော့ select the free 2021 go keyboard ကိုနေပြေးလိုက်ပါနေပြေး1ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာ keyboard တွေအများကြီးရှိမှာကျွန်တော်တို့ keyboard ဒီမှာဆိုရင်အဲ့ဒုတိယအကြောင်ထွေးလိုက်မယ်နော် free 2021 go keyboard ဆိုရင်ဒုတိယအကြောင်အမှတ်ရှင်းလိုက်မယ်ဒါဆိုပြီးွားကြီးပေါ့နော်ဒါဆိုရင်သူဘာလုပ်မှာလဲခဏစောင့်ကြည့်လိုက်မယ်သူထည့်သွင်းနေပြီးပေါ့နော် keyboard update ลงเลยဖြစ်ပါတယ်။ Node keyboard น่ะထည့်လိုက်ပြ UI ဆိုပြ UI ပေါ့เนาะ။ UI ကျွန်တော်โอเคလေးကိုနှိပ်ပြလိုက်ခင်ဗျာ။โอเคနှိပ်ပြလိုက်မှာ။ဒါဆိုကျွန်တော် keyboard စမ်းမှုด้วยဒီမှာစာရေးဖို့သူပြတယ်ပေါ့เนาะဒီ quality မှာစာရေးဖို့ပြတယ်။ဒါဆိုကျွန်တော် keyboard တွေอ่ะကျွန်တော်တို့ဒီမှာอังกฤษဒါอังกฤษစာပေါ့เนาะอังกฤษစာဆိုရင်กูกูရေးไล่มั้ยกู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 ပေါ့เนาะဒါ shift keyboard ဖြစ်ပါတယ်။อ่าကျွန်တော်ညီမစာป량จิเมเนาะညီမစာป량ไปဆိုရင်ကျွန်တော်တို့ကဒီကျွန်တော်တို့ ไกรหาตะช่อง you know have the channel you go now go กันแต่ตัวไม่เหนื่อยนะครับอาจารย์เราบักกินะซุเลยบ่เนาะถ้าเราด้อมเลยถึงเนาะอยู่บ้านติ้งติ้งหรือติ้งนี่อึดๆอวยหน่อยเลยบ่เนาะดูบอกโอเคนี่ไปได้ครับนะกูเวรแต่อาจารย์ไม่เวรไม่ทาได้ยาบา ဒါဆိုပြရတယ်ဗောနကျွန်တော်တို့ dielectric ဓာလေးလာတယ်ဗောနဒါကနဲ့ကြော်လိုက်ခင်ဗျကြော်လိုက်မယ်ဗာမဖြစ်ခင်ဗျဒီကကျွန်တော် wallpaper ဒါဒါ keyboard keyboard တွေဗောနဒါ keyboard နဲ့ဆက်ပြီးတော့ကြော်ညာတာဖြစ်ပါတယ်ဒါဆိုကျွန်တော်အိမ်ပြန်လိုက်မယ်เนาะအိမ်ပြန်ဘူးကရင်ကျွန်တော်ဒီမှာအိမ်ပြန်လိုက်တဲ့ခါကျတော့ဒီမှာ wallpaper ပြရတယ်ဗောနဒီမှာဒီမှာတိမ်းပြရတယ်ဒီမှာ light wallpaper ပြရတယ်ဒါဆိုဒီဒီဘက်က light wallpaper ဝင်လိုက်ပါနော်အိမ်ပြန်တဲ့ခါကျရင်ဒီပေါ်လိုက်ပါဗောနတစ်ချက်ကပေါ်လာမှာဖြစ်ပါတယ်ပေါ်လာပြီဆိုရင်ဒီမှာမေးစရ နားဂျန်နီတရာဒေါင်းလုရရပြီဗောနော်လိပ်ပြားလေးတွေရှိတယ်အဲလိပ်ပြားလေးတွေရှိတယ်ဒီမှာငားလေးတွေရှိတယ်ဗောနော်အဲငားလေးတွေလိုချင်တယ်ဆိုရင်ငားလေးတွေချက်နေလာခင်ဗျလိပ်ပြားတော့ကျွန်တော်ခုနကဆော့ဝဲတောင်းခွာရပြီဗောနော်ဥပငားဘောနော်ငားလေးတွေနဲ့ပတ်သက်ပြီးတော့ဆော့ဝဲလေးဒေါင်းလိုက်တာဖြစ်ပါတယ်အဲ့ဒါကဘယ်လိုအချိန်မှာပေါ်လဲဆိုရင်ကျွန်တော်အင်ပြန်ရဲခလို့ဗောနော်ဟိုဂီကလောက်နေလာရင်ဒီကောင်ပေါ်လာတယ်ဗောနော်အပေါ်လာရဲသူထင်မှာရှာလို့ရတယ်ခင်ဗျအမှားရှာနေတိုးပြပြပါမယ်ဟုတ်ကဲ့သူဒေါင်းလုတော့ခနဆော့လိုက်မှာနော်အင်ပြန်လိုက် ဒါအိမ်ပြန်ဟိုဂီခလုတ်နှိပ်ရတယ်เนาะဒီမှာအနောက်ဆုံးအိမ်ပြန်လာရင်ဒီလိုပြန်ရောက်ပါမယ်တို့ပြောင်းအိမ်မှာအိမ်ခလုတ်ကိုနှိပ်ကြည့်ရအောင်အိမ်ခလုတ်ကိုနှိပ်လိုက်လို့ဆိုရင်ဒီမှာကျွန်တော်တို့ဖုန်းထဲမှာရှိတဲ့ software တွေအားလုံးပေါ်လာပြီပေါ့နော်အသေးပုံလေးတွေအကုန်လုံးပေါ်လာပြီပေါ့နော်အကုန်လုံးအသေးပုံလေးတွေဖြစ်သွားပြီဖြစ်သွားပြီဆိုရင်ဒါဆိုရင်ဒီမှာဒီ message ပေါ့နော်အဲ့ဒီ message လေးကိုကျွန်တော်တို့တစ်ချက်လက်မှတ်လေးနဲ့ဖြည့်လိုက်ဖြည့်ပါရင်ကျွန်တော်တို့အပြင်မှာထုတ်လာလို့ရတယ်ပေါ့နော်ကိုလိုရတဲ့အ usa ကိုတို့အပြင်မှာထုတ်လာလို့ရတယ်ပြီးရင်ကျွန်တော်တို့အဲ့ဒီ label လက်မှတ်လေးနဲ့ပြန်ဖြည့်လိုက်မယ် လာလို့မြောက်နော်တစ်ခဏထားလိုက်ယူလာလို့ဈေးရင်ကျွန်တော်တို့ဒီမှာဒီစက်တင်နေရာမှာကျွန်တော်ပြပြဆရာရှိတယ်နော်အခက်အကြမ်းတွေပြမှာပဲလောလောဆဲဒီ wallpaper keyboard လေးပေါ့နော်ကျွန်တော်တို့ဒေါင်းလာတာပါတယ်ခင်ဗျအဲ့ဒါကကျွန်တော်တို့ဘယ်မှာတက်ယူလဲဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာ wallpaper ဆိုတာရှိတယ်ခင်ဗျအဲဒီစက်တင်နှားမှာပေါ့နော်ဒီဖုန်းလေးမှာပဲသူပြတာတဲ့ထဲမှာပဲကျွန်တော်တို့ဒီမှာသိမ်းရှိတယ်ဘုတ်ရှိတယ်ပေါ့နော်ဘုတ်ဆိုတာဖုန်းကိုလျှံမြောင်းလောက်တာဖြစ်ပါတယ်အဲ့ဒါလေးကိုမကြမကြနှိပ်ပြနေရပြီဖုန်းကိုမြောင်းလောက်ရရတယ်ပေါ့နော်ကျွန်တော်နှိပ်ပြပါမယ် ဒါလေးကိုဘောက်နှိမ့်လိုက်ရင်ကျွန်တော်တို့ဖုန်းကိုလျင်မြန်အောင်လုပ်လို့ရတယ်ပေါ့နော်ဒီမှာဒရိုက်ဘောက်နှိမ့်လိုက်တာနဲ့အဲကျွန်တော်တို့ဖုန်းကပိုရောင်မြန်သွားမယ်ပြီးလို့ရှိရင်အမှိုက်လေးချင်းတူရှင်းပေးတာပေါ့နော်ဒီ봐လို့ရှိရင်ဘက်ထရီဘောက်တာဒါကိုနှိမ့်လိုက်ရင်အပြင်ဘက်ထရီအစားအဝင်တဲ့ဥစားလေးကိုတူရက်တက်ရက်တက်ပေးလိုက်မယ်ပြီးလို့ရှိရင်ပထီအားကောင်းအောင်တူလုပ်ပေးမှဖြစ်ပါတယ်ပေါ့နော်ပထီအားစားနေတယ်ဟိုကိုအတုံးကိုမတုံးဘဲနဲ့အနောက်မှာရာမီရိုးပေါ့နော်ပထီစားနေတယ်ဆိုလို့ရှိရင်ဒါလေးကိုနှိမ့်ပြီးတော့ အဖျောက်လိုက်ပါတော့နော်ဒါဆိုရင်ပရိယာဆက်တောင်းလှုပ်လာဖြစ်ပါတယ်ဒါကတော့ဖုန်းမြောင်လှုပ်လာဖြစ်ပါတယ်ဒါကတော့ CPU cooler ပေါ့နော်ဒါလေးကိုနှိမ့်လိုက်မယ်ဆိုရင်ကို့ home ဖုန်း machine ရဲ့ CPU တွေအေးအောင်လှုပ်ပေးမှာပေါ့နော်ဟုတ်ကဲ့ဒါတော့ကျွန်တော်မလုပ်ပြတော့ဘူးခင်ဗျဘက်ပြန်ဆုပ်လိုက်မယ်ဒါဆိုရင်ဒီမှာ book ပေါ့နော်ဒါဖုန်းအေးအောင်လှုပ်တာမြောင်လှုပ်တာပေါ့နော်ဒါကတော့ဖုန်းမျက်နှာပြင်နောက်တဲ့အစ်စ်လှုပ်ခြင်းအသေးပုံမဟုတ်ပါနဲ့တခြားတော်လေးပြရဲပါလို့ကျင်လှုပ်ပြောင်းတာဖြစ်တယ်ပေါ့နော်ဒါ wallpaper ခင်ဗျ wallpaper အခုဒီလိုလှိပ်ပြလေးပြန်နေတဲ့ wallpaper ပေါ့နော်အဲ့ဒါလေးကိုနှိမ့်မယ် နေပြသွားရင်ဒီလိုလေးပေါ်လာရအောင်နော်ပေါ်လာပြီဆိုမှကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့သိမ်းယူရစီမှာဝေါ်ပြပါနော်အဲဒီဝေါ်ပြပါဆိုတဲ့နေရာလေးကိုနှိပ်လိုက်မှညာအဲဒီဟောပြပါဆိုတဲ့နေရာလေးကိုချက်နှိပ်လိုက်မယ်ဟောပြပါဆိုတဲ့နေရာလေးနှိပ်လိုက်ခဏစောင့်ပေးပါနော်ဒါဆိုရင်ဒီအင်တာနက်ချိတ်နေပြီပေါ့နော်အင်တာနက်ချိတ်နေပါဖြစ်ပါတယ်ချိတ်နေပြီလို့ဆိုရင်ကျွန်တော်တို့ဝေါ်ပြပါဆိုတဲ့နေရာလေးကိုချက်ပြွေးပါရင်ကျွန်တော်တို့အင်တာနက်နဲ့ချိတ်ထားပါပေါ့နော်ပြင်းစူခဏခဏစောင့်လိုက်ပါနော်ခဏစောင့်လိုက်ရင်ပေါ်လာမယ်ပေါ်လာခါကျရင်ကျွန်တော်တို့က အဲ့ဒီမှာကြာနေတဲ့အဝေးပြပါကိုလောက်လောက်ရအောင်ပါဖြစ်ပါတယ်တကုတ်ကခုနပေါ်လာကောငါကျွန်တော် download လို့ပေါ်လာပါဘောနော်ဒီမှာဝေးပြပါနေလိုက်ရင်ကျွန်တော်ဒီမှာဝေးပြပါနဲ့ပတ်သက်ပြီးတော့ဒါပေါ်လာပါဘောနော် internet line မကောင်းသေးလို့မပေါ်လာခဏစောင့်ပြရမှာเนาะအဲ့ဒါစောင့်ပြပါရင်ဝေးပြပါတွေပေါ်လာမယ်ပေါ်လာလို့ဆိုရင်အဲ့ဒီမှာ light ဝေးပြပါဖြစ်တဲ့အတွက်ကျွန်တော်လှုပ်ရှားနေတယ်ဝေးပြပါဘောနော်အဲ့ဒီမှာလိပ်ပြာပုံလေးငါးပုံလေးဘောနော်ခုနကျွန်တော် download တဲ့အချိန်ဘောနော် download ပါ download ပါခင်ဗျဟောကကျွန်တော်အင်ပြလိုက်တော့ဘောနော်မစောက်တော့ တော်လည်းလို့စင်ကျွန်တော်တို့ဒီမှာရပြီပေါ့နော်ဒီဟာလိပ်ပြဖို့ကျွန်တော်တောင်းယူပါပြီအဲလိပ်ပြဖို့တောင်းယူရတဲ့ပြင်ဖို့ကျွန်တော်၅ပုံနဲ့တောင်းလာတယ်ပေါ့နော်၅ပုံနဲ့တောင်းလာတယ်ဆိုတော့ကျွန်တော်ဒီမှာကြီးလိုက်မယ်ဒါလိပ်ပြဖို့ကျွန်တော်တောင်းတာယူပါရင်နော်၅ပုံ၅ပုံကမစာကြည့်ရမှာလေဆိုရင်ကျွန်တော်အိတ်ကလောက်နှိမ့်လိုက်ခင်ဗျအိတ်ကလောက်နှိမ့်ပြပါရင်ကျွန်တော်တို့ light wrapper ဒီဒီမှာပေါ့နော်ဒီ light wrapper ဒါလေးကိုနှိပ်လိုက်ပါခင်ဗျာဒါလေးကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာဒါလေးပြပုံပေါ့နော် wrapper ကျွန်တော်တို့လောက်တာဖြစ်ပါတယ်ဒါလိပ်ပြပုံ wrapper ဖြစ်ပါတယ်ခင်ဗျာဒါလိပ်ပြပုံ wrapper ပေါ့နော်ဒါတော့ wrapper ပြန်ဆုတ်လိုက်မယ်ခုငါးပုံလေးကျွန်တော်ခုနတောင်းလိုက်တယ်ခဏခဏလေးပါဒါဆိုရင်ကျွန်တော်ခုနတောင်းလိုက်ဥစ္စာကျွန်တော်ဘယ်မှာပြန်ရှာမလဲဆိုလို့ဆိုရင် recent tab နဲ့ပြန်ရှာပါနော် recent tab လေးကိုနှိပ်လိုက်ပါခင်ဗျာ ကနလေ S <s um းပါ resident လေးကိုနှိပ်ပြီးတော့အရှာဟုတ်ကဲ့ဒီမှာပြပေါ်လာပြီเนาะကျွန်တော်ပဲပြန်ဆိုးလိုက်တယ်မှာပြန်ပေါ်လာပြီခင်ဗျဒီမှာအဲတော့ download ပေါ့เนาะ open ဆိုပြီးနှိပ်ပြီးတော့ကျွန်တော်ဖွင့်လိုက်မယ်မစ်စစ်လို change လုပ်တဲ့တော့ငါးပုံစံပဲဖြစ်ဖြစ်ပေါ့เนาะလိပ်ပြာပုံစံမျိုးဖြစ်ဖြစ် download လိုက်ပါ download လုပ်လို့ဆိုရင်ကျွန်တော်တို့အဲ့လိုမျိုးပေါ်လာတဲ့ခါကျရင်ညီတို့ twin ပုံ twin ကြီးပြပေးမှာဖြစ်ပါလိမ့်ပါခင်ဗျဟုတ်ကဲ့တော့ငါးပုံစံအောင်ထည့်တော့ပါเนาะလိပ်ပြာနေရနေငါးပုံစံထည့်တော့မယ်ဆိုရင်ကျွန်တော်တို့ဒီမှာ sugar light wallpaper ဆိုပြီးပါဆိုရင်အောက်ဆုံးကွက်လေးကိုနှိပ်လိုက်ပါပေါ့နော်ဟွန်း ไอ้ห่นะดูว่าเองจรเราที่เอามาอัปไพรส์ตัวนี้ก็ให้นึกเปลี่ยนมาเนาะอัปไพรส์ตัวนี้ให้นึกเปลี่ยนไล่ไปครับโอเคเดี๋ยวอัปไพรส์ตัวนี้ให้นึกเปลี่ยนไล่ไปนะให้นึกไปแล้วเองจรเราที่มาเซ็ตอัพดิฟซ์ตัวนี้ก็ให้นึกไปไล่ไปเนาะถ้าสมมุติปังไว้ปเนาะถ้าสมมุติจรเราเองเปลี่ยนไล่มาครับเองเนี่ยครบในได้ดังสูยงาปุจน์ตัวนี้แยกไว้ปเนาะဒီมางา၄၄งา၄၄ตั้วနေလဲပုံစံ၄၄แยกไว้ဖြစ်ပါတယ် ကျ <laughs> ွန <Și S 2> ်တ so so ော်တို့လိပ်ပြာပုံပြန်ပြောင်းခြင်းလေဆိုရင်ကျွန်တော်တို့ကဘုနာဘုနာကျွန်တော်တို့ဒေါင်းလာတဲ့ဒီမှာလိပ်ပြာပေါ့နော်အဲလိပ်ပြာစုပ်ရလေးကိုချက်နေလိုက်မယ်နေပြာရင်ခဏစောင့်မယ်ခဏစောင့်ဦးဟင်ကုနေပို့လိုက်တိုင်းပဲအောက်ကဟာနှိမ့်မယ်နော်နေပြာရင်ကျွန်တော်တို့ဒီမှာလိပ်ပြာလေးတွေပြန်နေတဲ့ပုံပေါ့နော်ပြီးကျွန်တော်တို့ apply ကိုနှိမ့်လိုက်မယ် ဒါဆိုရင်ဖိုးထဲမှာအသေးပုံလေးရရမယ်ပြီးပါလို့ဆိုရင်ဖိုးထဲမှာလက်ပြလေးလေးအရှင်သွောင်းနေမှာဖြစ်တယ်ပေါ့နော်အဲဒါဆိုရင်ပြီးသွားပြီခင်ဗျာဒါဆိုကျွန်တော်တို့အင်ပြန်ရခလုတ်နှိမ့်လိုက်မယ်အဲဒါဆိုရင်ဒီမှာကျွန်တော်တို့ဒီဖိုးထဲမှာလက်ပြလေးလေးသွားနေကြတယ်ရလေးရမယ်ကျွန်တော်တို့လက်ထဲတော်လိုက်နေတဲ့ခြေလေးတွေလှုပ်နေမယ်ပြီးပါရင်ဖိုးထဲမှာအသေးပုံလေးရရမှာဖြစ်ပါပါ Software တွေကလည်းကျွန်တော်တို့ဒီမှာအင်ခလုတ်နှိမ့်လိုက်မယ်ဆိုရင်ကျွန်တော်တို့ကျွန်တော်တို့ Software တွေကိုဒီမှာရှင် share ကြည့်လို့ရမယ်ပေါ့နော်အဲဒါလေးတွုံးလို့ရမယ်နောက်ပါလေးတွုံးလို့ရသေးတယ်ဆိုလို့ဆိုရင်ကျွန်တော်တို့ကဟုတ်ကဲ့ခဏလေးပေါ့နော် Microsoft ဒီမှာ နောက်ဆုံးသိပြီဗောနော်ကျနော်တို့လိုက်ရွေးပါလိုချင်တယ်ဆိုရင်ကျနော်တို့ဒီမှာ web page ပေါ့နှိပ်မယ်เนาะနှိပ်ပြဟောရင်ကျနော်တို့ဒီမှာဒီမှာတင် light web page ပါเนาะ left web page အလေးဘောက်ကိုနှိပ်မယ်နှိပ်ပြဟောရင်ဒီ internet internet ရှင်ဒါလေးကိုပြအောင်ဆောက်ပေါ့เนาะဆောက်ဘောင်းဒီမှာ message ကိုစိတ်ကြိုက် light web page ကို download ရတယ်เนาะဟုတ်ကဲ့အဲ့တော့သူသိပြီเนาะဒါဆိုရင်ကျွန်တော်အိမ်ပြန်တဲ့ခလုတ်နှိပ်ပြီးတော့ကျွန်တော်တခြားပြပါမယ်ဒါဆိုရင်လက်ပြထဲတဲ့ညီလည်းသိပါပြီဒီအသေးပုံလေးရထားလည်းသိပါပြီဗောနော်သိပါပြီဆိုရင်ကျနော်တို့ဒီမှာလဲနိုင်ကြီးလို့ဆိုရင်ကျွန်တော်တို့ တေးတွေပေါ့နော်အဲ့ဒါလေးကျွန်တော်တို့ကြည့်သွားရင်ပေါ့နော်ကျွန်တော်တို့ရဲ့ရာသီဥတုအခြေအနေကိုလည်းသူပြပေးပြီပေါ့နော်ရာသီဥတုအခြေအနေကိုလည်းသူပြပေးပြီနိုင်လည်းပြပေးပြီပေါ့နော်ဒီလိုရာသီဥတုအခြေအနေပြပေးဖို့အတွက်ကျွန်တော်တို့ဒီမှာ location ဖွင့်ထားမှဖြစ်တယ်ပေါ့နော် location ကိုဒီမှာ location ဒီ location လေးကိုဖွင့်ထားပြရမှာပေါ့နော်ဒါမှကျွန်တော်တို့တိနေရအောင်သူသိမယ်သိတဲ့အခါကျမှသူတိနေရရဲ့ရာသီဥတုပြပေးမှာပေါ့နော်ဟုတ်ကဲ့အဲ့ဒါလုပပြကြည့်ပါဦးဟုတ်ကဲ့ဒီမှာကျတော့ကျွန်တော်တို့လုတဲ့တော့ပြမှာနောက်တစ်ခါကျတော့ကျွန်တော်ဒီ setting လေးကိုဝင်လိုက်ခင်ဗျာသူရဲ့ setting ပေါ့နော် setting လို့နှိပ်လို့ဝင်ပြွားရရင် ကျွန်တော်တို့ဒီမှာဒါဒါတိန်းတောင်းတာဒါဝက်ပြပါတောင်းတာเนาะဒါမိုင်းဆိုတော့ကိုယ့်ရဲ့နံပါတ်ထည့်တာခင်ဗျာဒီမှာကိုယ့်ရဲ့နံပါတ်ထည့်မှဆိုရင်မိုင်းကိုနှိမ့်လိုက်မယ်နိမ့်တုံညာလေးတက်တယ်ခင်ဗျာခဏလေးစောင့်ဦးအဲဒါဆိုရင်ကျွန်တော်တို့ဒီမှာအမှတ်ခလုတ်ဝင်လိုက်ပါเนาะအဲမှာကျွန်တော်တို့မိုင်းဆိုတဲ့နေရာမှာကျွန်တော်တို့ကဘာလုပ်လို့မရလို့ဆိုရင်ဒီနေရာမှာချက်နှိပ်ကြိလိုက်ပါเนาะကျွန်တော်နံပါတ်ထည့်ဖို့အာ ဒါအစ်ထထတော်ဘောပေါ့နော် Google Launcher ဟုတ်ကဲ့ဒါမယူဘူးခင်ဗျမဒေါင်းလုဒ်ဘူးနော်ထပ်လုပ်နေထပ်ပြီးရှေသွားမယ်ကျွန်တော်တို့ဒီမှာဒီမှာ setting လေးကိုနှိပ်လိုက်မယ် setting လေးကိုနှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာဒါကဘာလို့လဲဆိုတော့ဖုန်းကိုဘုတ်လုပ်တာပေါ့နော် VPN ကြီးချိန်ကြတယ်ဒီမှာချိန်ကျင်နေဆိုရင်ဒီမှာနှိပ်ပြီးတော့ချိန်ရမယ်ကျွန်တော်မလုပ်ပြတော့ဘူးနော်ဒီဥစားတော့ hiding application ကိုကျွန်တော်လုပ်ပြပါမယ်ခင်ဗျ hiding application ကိုနှိပ်မယ်ဘောနော်ဒါကတော့တန်ငယ်ချင်းတွေကိုဖုန်းထဲ application တွေကိုဖွက်ထားစေချင်တယ်ဘောတရားရောက်ွင့်ဝင်ကြည့်ကြအောင်မလို့ချင်းဘူးဆိုလို့ရှင်ဖွက်ထားဖို့ဘောနော် hiding application စလားဆိုတော့ဒီအပေါ်ဆုံးအကြောင်းလေးကိုနှိပ်လိုက်မယ် ပေါ်ဆုံးကြောင်းလေးနှိပ်ပြီးပါဒီတိမ်းမှာကျွန်တော် application ကိုဖြတ်မလဲပေါ့နော်အဲတဲရောက်မကైလို့မရအောင်ကျွန်တော်ဖြတ်လို့ရတယ်ပေါ့နော်ဖြတ်မှာဆိုရင်ကျွန်တော်တို့ကျွန်တော်တက္ကူဖြတ်ပြမှာခင်ဗျအဲဘာဖြတ်ပြမလဲဆိုရင်ဟုတ်ကဲ့ဒီအကောင့်တိဆိုတဲ့ဟာလေးကိုကျွန်တော်ဖြတ်ပြမှာပေါ့နော်ဒီအကောင့်တိလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးွားရင်ကျွန်တော်ဒီမှာ high application ကိုနှိပ်လိုက်မယ်နော်ဒါဆိုရင်သူကပုံလာပြီပေါ့နော်ပုံလာရင်တက္ကူကျွန်တော်ဖြတ်လိုက်ပြပေါ့နော်ဒီမှာတက္ကူဖြတ်ထားလိုက်ပြတက္ကူပဲဖြတ်ပြတော့ပေါ့နော်တစ်ခါဖြည့်ခြင်းနဲ့ဆိုရင်ဒီမှာအပေါင်းလက်ခဏာနှိပ်ယူပြီးတော့ follow ရရပေါ့เนาะဒါဆိုရင်ကျွန်တော်ဒီဟာလေးကိုဖတ်ပြပါမယ်အဲဒီမှာ Google Translate ရေးပေါ့เนาะ All language translate ဆိုတာလေးဖတ်ပြပါမယ် high ဆိုတာနှိပ်လိုက်မယ်เนาะ high ပြနေတာကခုခွက်လိုက်ပေါ့เนาะဒီခုကျွန်တော်ဖွက်လိုက်ပြီဒါကျွန်တော်အများကြီးလုပ်ရတော့ဘူးเนาะပြန်ကျွန်တော်တို့မလုပ်လို့ဆိုရင်အင်္ဂလိပ်ပြန်လိုက်မယ်เนาะအင်္ဂလိပ်ပြန်လဲခလုတ်နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့အဲ့ဒါကိုကျွန်တော်ဒီမှာအင်္ဂလိပ်ခလုတ်နှိပ်လိုက်မယ်အင်္ဂလိပ်ခလုတ်နှိပ်လိုက်မယ်ဒါဆိုရင်ဒီမှာကြည့်မရှိတော့ဘူးเนาะ နော် software နှစ်ခုဖြတ်ထားတယ်ဒါမှဒါပဲရှိတော့ねဟို software ပြောက်သွားပြီเนาะဆရာမတွေ့တော့ဘာ software だဆိုရင်အကောင့်သီးဆိုရဲ software နဲ့အကောင့်သီးဆိုရဲ software နဲ့ additionality ဆိုရဲ all language data ပြန်စားဖို့เนาะ software မရှိတော့ဘူးเนาะကျွန်တော်ဖြတ်ထားလိုက်ဖြစ်ပါတယ်ဒီမှာเนาะမစ္စွေလိုတစ်ခုပြရမယ်เนาะထိတ်ဆုံးဟာပြရမယ်မြန်မာနောက်တစ်ခုနောက်တစ်ခုထပ်ဖြတ်ပြရမယ်เนาะ2000နဲ့ညမာဘောเนาะညမာဥပဒေစာုပ်ဘောเนาะ2000ဥပဒေစာုပ်ကိုကျွန်တော်ဖြတ်ပြပါမယ် ဖောက်မယ်ဆိုတော့ကျွန်တော်ခုနအိမ်ပြန်လိုက်မယ်အိမ်ပြန်ကလောက်နေမယ်ပြီးဒီနေ့ခုနအတိုင်းပဲဗောနော်ဒီနေရာလေးကိုနှိပ်နေမယ်နှိပ်ပြီးဝင်ရင်ကျွန်တော်တို့ဒီမှာ menu လေးကိုနှိပ်မယ်ပြီးရင် hydration လေးကိုနှိပ်မယ် reason high ပေါ်က hydration လေးကိုနှိပ်မယ်နှိပ်ပြီးဝင်ကျွန်တော်တို့ဒီဥစားကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးဝင်ကျွန်တော်တို့အောက်မှာ hydration ကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဖောက်တဲ့3ခုဖောက်လိုက်ပြီနော်3ခုဖောက်ထပ်ပြီး follow ရသေးတယ်ဗောနော်ဒါမှမဟုတ်ဖောက်တော့3ခုပဲဖောက်လိုက်မယ်လောလောဆယ် ပြန်အိမ်ပြန်လေးခလုတ်နှိပ်လိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ဒီမှာတမလာတော့လောဆယ်တော့ဘာမှမရှိဘူးပေါ့နော်အဲကျွန်တော်တို့ကအမှအိမ်ခလုတ်နှိပ်လိုက်မယ်နော်အိမ်ခလုတ်နှိပ်လိုက်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာကြည့်လိုက်မရှိတော့ဘူးနော်ခုလည်းကျွန်တော်တို့ဖွတ်လိုက်တဲ့တုံးကုတ်မရှိတော့ဘူးနော်အဲ2000ရှစ်စာုပ်ပေါ့ဒီမှာပထမရှိရအောင်ခုမရှိတော့ဘူးနော်ဒါဆိုရင်တင်ခြင်းတရားကကိုယ့်ရဲ့ဖုန်းလန်ကလိမှာဆိုရင်သူရှာမတွေ့တော့ဘူးပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ application ကိုလည်းဖွတ်လို့ရတယ်ပေါ့နော် အသေးပုံလေးရရမယ်ဖုန်းထဲမှာအသေးပုံလေးရရမယ်ပြီးတော့လို့ဆိုရင်လက်ပြလေးတွေတွောင်းနေတဲ့ပုံလေးငားလေးတွေတွောင်းနေတဲ့ပုံနောက်ကအလုတ်လေးတွေနောက်ကဟောပြပါအတောင်းဝင်ဥစ္စာလေးလည်းရရမယ်ပြီးတော့လို့ဆိုရင် software တွေကိုလည်းဖြတ်ထားလို့ရရမယ်ဗောနောတကယ်ကြီးနေမသိစီနေ software ကိုလည်းဖြတ်ထားလို့ရရမယ်ဗောနောကိုကတကယ်လို့ไอ้ software တွေကိုပြန်ပြီးတော့တုံးချင်းနေဆိုလို့ဆိုရင်ပြန်နှိပ်လိုက်ဗောနောဒီနေရာလေးကိုပြန်နှိပ်လိုက်မယ်ပြန်နှိပ်လိုက်ပြန်သွားရင်ဒီနေရာလေးကိုပြန်နှိပ်မယ်ရုပ်တရက်ဆိုရင်တော့မသိဘူးဗောနောမတုံးဘူးလို့ဆိုရင်ရှာမတွေ့ဖြစ်ပါလားခင်ဗျဒီနေရာလေးကိုနှိပ်မယ် นี่ว่าดิเนี่ยเราอยู่ให้นึกว่ารู้สึกเราเปลี่ยนผောင်းเลยเนาะเปลี่ยนผောင်းเลยรู้สึกเราดีผู้สออ่ําแหล่ๆปะเนาะอ่ําจิ๋ลๆเปลี่ยนผุบไปเลยครับเนี่ยเปลี่ยนผุบไปเลยเนาะตรงคู่เปลี่ยนผุบไปเลยพี่ภูมิเนี่ยเราไปหุบไปเองเปลี่ยนไล่กล้องหุบเลยให้นะให้นะปะเนาะอ่าให้นะอยู่ป่ะเนี่ยเราเปลี่ยนจิ๋มแปเปลี่ยนปอละไม่ปอละปะเนาะถ้าสมมุติเองกล้องให้นะอ่ะพอได้อยู่เนาะ အဲ့မပေါ်လာသေးဘူးเนาะမပေါ်လာသေးဆိုရင်တခုတခုလိုနေပါเนาะကျွန်တော်ပေါ်နဲ့ဆွဲလိုက်ပါပေါ်နဲ့ဆွဲပွဲဒီမှာပြန်နှိပ်မယ်ဒီမှာပြန်နှိပ်မယ်ဟာဒီ application ပြန်နှိပ်မယ်ဒီတော့ပြန်နှိပ်ပါအော်ဒီမှာပြီးသေးဘူးเนาะမပြုတ်သေးတော့ပေါ်သေးခင်ဗျပြန်ပြုတ်အောင်လုပ်ပါပြုတ်ပါပြီပြုတ်သွားရင်ချက်ချင်းပြန်နှိပ်လုံးနေအောင်เนาะကျွန်တော်မပါလို့ရမှာဆိုရင်ဒီကောင်းလေးကိုနှိပ်လိုက်ပါเนาะဟိုင်းဆိုတော့နှိပ်လိုက် ဒါဆိုရင်မရှိကြဘူးเนาะဒီမှာမရှိကြဘူးဆိုမှအင်ပြောင်းတဲ့ခလုတ်နှိပ်လိုက်မယ်အင်ခလုတ်နှိပ်လိုက်မယ်เนาะနှိပ်ပြီးပါရင်မှာကျွန်တော်တို့ဒီမှာပြန်ရှာကြည့်မယ်ခင်ဗျာအဲခလုတ်ပါဘောနောအင်ခလုတ်ပါပြန်ရှာကြည့်မယ်ဒါဆိုရင်ပြန်ပေါ်လာပြီเนาะဒီမှာ28စာအုပ်ရေအကုန်သိရေပြန်ပေါ်လာပြီဘောနောပြီးရင်ကျွန်တော်တို့ဒီမှာ all language dictionary ဘောနော all language ဘာသာပြန် software ပြန်ပေါ်လာပြီဘောနောဟုတ်ကဲ့ဒါလို့ဆိုရင်ကျွန်တော်တို့ဘယ်လိုမျိုးရွာကြီးလဲဆိုလို့ဆိုရင် ဖုန်းဝဘ်ပိုင်လည်းလုံးလို့ရပြီဝဘ်ပိုင်အရှင်လုံးလို့ရပြီပြီးွားရင်ဖုန်းဆော့ဝဲအသေးပုံလေးတွေလုံးလို့ရပြီဒီလိုလို့ဆိုရင်ကျွန်တော်တို့ဖုန်း application တွေကိုတုံရမမြင်အောင်ဖွက်လို့ရပြီဗောနော်သုံးခုရပါပြီဖြစ်ပါလေနောက်တစ်ခုထပ်လုံးလို့ရသေးတယ်ဗောနော်နောက်ပါလုံးလို့ရကျွန်တော်ပြပြီးပါခင်ဗျနောက်တစ်ခုကကျွန်တော်တို့ဒီမှာပဲနှိပ်မယ်ဗောနော်တော်တော်လေးကောင်းတဲ့ဆော့ဝဲလေးဖြစ်ပါလေခင်ဗျပြီးရင်ဒီမှာလေးကိုနှိပ်မယ်နှိပ်ပြီး Wagner ကျွန်တော်ဖောင်းဗောနော်ဒီမှာဖောင်းကြောင်းမယ်ဗောနော်ဖောင်းဆော့ဝဲလေးကိုနှိပ်လိုက် ကျွန်တော်တို့လာပြအောင်ပဲကောနော်ကျွန်တော်တို့ဒီမှာဖောင်ကာလာလေးကောနော်ကလာလေးတွေရှိတယ်ကောနော်ဖောင်ကာလာဆိုတဲ့နေရာလေးနေလိုက်မယ်ကျွန်တော်တို့စာလေးကိုအရင်ဆုံးပြောင်းမယ်ကောနော်အမ်ဖောင်ကာလာဒါဆိုကျွန်တော်တို့ဖောင်ကာလာလေးကိုကျွန်တော်တို့ကပုံစံပြောင်းမယ်ဆိုရင်အနီရောင်လေးပြောင်းလိုက်မယ်နော်အနီရောင်လေးကျွန်တော်တို့ပြောင်းလိုက်မယ်ပြောင်းလိုက်ရရင်ကျွန်တော်တို့ဒီပြောင်းလိုက်ရရင်ကျွန်တော်တို့ဘာလို့လဲဆိုတော့တို့တော့နော်ပြောင်းလိုက်ရင်ကျွန်တော်ပျက်ပြယ်ဆုံးလိုက်မယ်ဒီနေရာနဲ့အဲဆုံးတယ်ပြောင်းတော့ပြောင်းသေးဦးလားဆိုတာစစ်ကြည့်လိုက် ပြန်အေပြံကလောက်နှိမ့်လိုက်ပါဟုတ်ကဲ့ဒီမှာပြောင်းသွားပြီเนาะဒီမှာစာလေးတွေစာကနေအောင်ပြောင်းသွားပြီပေါ့เนาะဒီတော့နောက်တစ်ခါထပ်ပြောင်းကြည့်မယ်အနေရုံမဟုတ်ဘဲနဲ့အစိမ်းအောင်ပြောင်းပြမယ်เนาะဒီမှာနှိမ့်လိုက်မယ်ပြီးရင်ဒီမှာနှိမ့်မယ်စက်တင်အောင်နှိမ့်မယ်ပြီးရင်ဖာဝင်เนาะဖာဝင်နှိမ့်မယ်ဒီမှာကာလာဆွဲနေအောင်နှိမ့်မယ်ပြီးတော့ရင်ကျွန်တော်တို့အစိမ်းအောင်ပြောင်းလိုက်မယ်เนาะဒီမှာအစိမ်းအောင်ပြောင်းလိုက်မယ်ပြီးရင်အေပြံနဲ့ကလောက်နှိမ့်လိုက်ခင်ဗျပြီးရင်ဒီမှာကျွန်တော်တို့စာလေးတွေကအစိမ်းအောင်လေးပြသွားရင်เนาะဒီမှာအေကလောက်နှိမ့်ကြည့်မယ် အဲမှာဇာလေးကလုံးအစိမ်းရောင်ဖြစ်သွားပြီဗောနော်အစိမ်းရောင်ဖြစ်သွားပြီလှသွားတယ်ဗောနော်ဖြည်းဖြည်းနဲ့လှသွားပါတော့အစိမ်းရောင်ထဲသွားပြီနော်ဇာလေးတွေကအစိမ်းရောင်ဖြစ်သွားပြီ software တွေကအသေးပုံဖြစ်သွားပြီဗောနော်အိမ်ပြန်လဲခလုတ်နှိပ်လိုက်မယ်နောက်တစ်ခါပါရေလို့ရရဲချက်ကြည့်လိုက်မယ်ခင်ဗျဘာရေလို့ရရဲချက်ကြည့်လိုက်အောင်မယ်ဒီမှာနှိပ်လိုက်မယ်နှိပ်ပြ voy ကျွန်တော်တို့ဒီမှာဒါနှိပ်မယ်ဗောနော်နှိပ်ပြ voy ကျွန်တော်တို့ဒီမှာအဟ် ပါလဲဆိုလို့ဈေးဒီမှာ screen lock လောက်ဒါကျွန်တော်တို့ phone screen ကို lock ချတာပေါ့เนาะဒါတော့ကျွန်တော်မလုပ်ပြတော့ဘူးမိမေစုတို့ချိန်နေတိုင်းနှိပ်ပြီးတော့ lock ချလို့ရတယ်ပေါ့เนาะဒီမှာ phone font ကိုလည်းကျွန်တော်တို့က salon design လုပ်လို့ရတယ်เนาะ type type အမျိုးအစားပေါ့เนาะ type type ဆိုတော့အမျိုးအစားဘယ်လိုအမျိုးအစားတွေပေါ့เนาะဒီမှာပြထားတဲ့အမျိုးအစားတွေဘယ်လိုစာမျိုးနဲ့ໃຊ້တယ်ပေါ့เนาะတကယ်လို့ကျွန်တော်တို့ဒီမှာကြည့်ရတယ်ပေါ့เนาะဟောဒီပုံစံလေးကြီးໃຊ້တယ်ဆိုရင်ပေါ့เนาะဒီပုံစံလေးကြီးໃຊ້တယ်ဆိုရင်ဒီမှာ download လုပ်လိုက်တာနည်းဒီပုံစံစာလေးတွေကိုရမှာဖြစ်တယ်ပေါ့เนาะဒီရောစာတွေက ဒီပေါ်ကဆာလေးဖြစ်သွားမယ်ပေါ့နော်ဒါလေးလှုပ်လို့ရပါတယ်အဲ့ဒါကြောင့်မလှုပ်ပြတော့ပါဘူးပြောလို့စဉ်ရင်ကျွန်တော်တို့ဒီမှာ site ပေါ့နော်ဆာလုံးကြီးကြီးချိုးကြတော့မျက်လုံးမကောင်တဲ့ပုဂ္ဂိုလ်တွေဆာလုံး site ကြီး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 ဆိုရင်ဒီအလေးချောင်းလေးကိုနှိမ့်လိုက်ပါအလေးချောင်းလေးနှိမ့်ပြီးတော့ကျွန်တော်တို့ဒီမှာဆာလုံးတည်နေတယ်ပေါ့နော်ကြီးချင်းနေဆိုရင်ဒါလေးနည်းနည်းဆွဲလိုက်ခင်ဗျကြီးဝိုင်းပေါ့နော်ဒီမှာနှိမ့်မယ်ဆိုရင်အကြီးကြီးဖြစ်သွား යි နော်ဒါဆိုရင်ကျွန်တော်တို့ဆာလုံးတွေအကြီးကြီးကြီးရ යි ပေါ့နော်ဒါကျွန်တော်အိမ်ပြန်လိုက်မယ်အိမ်ပြန်နဲ့ခလုံးနှိမ့်လိုက်ဒါဆိုရင်ဆာလုံးတွေကြီးတော့ကြီးရ යි ပေါ့နော်ရှင်းရှင်းလင်းလင်းနဲ့မြင်ရ යි ပေါ့နော် စင်အောင်လည်းမြင်ရမယ်ဆက်လုံးလေးကြီးမြင်ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်နောက်တစ်ခါဒီမှာနောက်တစ်ခုပြပေးမှာပါတယ်ဆိုရင်နေမယ်နေပြီး भए ကျွန်တော်တို့ဒီမှာ screen lock ပေါ့เนาะဒါကျွန်တော်တို့ phone screen lock ဒါကျွန်တော်ပြပေးတော့ဘူး phone screen lock ပြတိုင်းကျွန်တော် video ရိုက်တာတွေပြတ်သွားမှာကျွန်တော်မပြတော့ဘူးเนาะ phone screen lock မပြတော့ဘူးမပြတော့ပြင်းနေကျွန်တော်ကပြမလို့ဆိုရင် phone screen lock ကိုမဲစလိုလုတ်ပြပါခင်ဗျာအကိုကြိုက်နှစ်သက်တာထည့်လို့ရပါတယ် application logger no? lo um က lo no? lo so ap lo no? lo no? ိုပြမယ်เนาะ application တွေကို lock ခဲ့မှာครับตัวนี้ทั้งเกินอยู่โหลไม่เอา lock ခဲ့မှာเนาะ application ကိုเลยဖွတ်โลยได้ဖွတ်ดาวตัวนึงจะด้้วยว่าได้ဖွတ်ดาวตัวด้้วยว่าได้ตีเลยส่วนเราก็ทับไปแล้วต้อคัดโลยได้เลยเนาะ application logger ลงนี่เลยบ่าดา application ต้อคัดมั้ยบ่เนาะอ่าดาภิกษุนิเทศ to to, to the you the feather unique to download ดาวน์โหลดมาบ่เนาะสมัครลองชาดาวน์โหลดมาเด้ download the great way for free from google play โอเคดาส่วนนี้เมสเสจดูดีต้อคัดจินได้เลยส่วนเนาะ အဲကျွန်တော်တို့ download ဝင်ပါတော့ဒီမှာ download ET ဆိုပြီးတော့ကျွန်တော် download ဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ထပ်ပြီးတော့လုတ်ပြမယ်ဆိုရှင်ရှိပါအောင်ပဲဘောနော်ကျွန်တော်ထပ်ပြီးတော့မလုတ်ပြတော့ပါဘူးမိတ်ဆွေတို့လုတ်ချင်တယ်ဆိုလို့ဆိုရင်ဒီမှာ download လုပ်လိုက်ပါတော့နော်အဲ to use the feather you need to download smart launcher ဘောနော် smart launcher ကို download ရမယ်ဘောနော်ဒီ feather ကိုသုံးဖို့အတွက်လိုအပ်တယ်ဘောနော်ဗာလိုအပ်လေဆိုရင် smart locker ကိုလိုအပ်ပါလေတဲ့ Smart Locker ကလိုရတယ် download the great relation free form အလေကားပဲပေါ့เนาะ Google Play Store မှာရပါတယ်တောင်းပြလိုက်မှာเนาะမေးရွေးတို့တုတ်ပြပေးလိုက်မှာဒီခါတော့ပြဘောအင်းဒီလိုဒီထားပြီးပေါ့เนาะ download ပြရမှာပေါ့เนาะအဲ့ဒါလေးအဲ့ဒါပြီးရင်ကျွန်တော်တို့က gas ဆိုလောက်နှိမ့်လိုက်မှာเนาะဒီမှာ Smart Locker ဒီ Smart Locker application producer ဆိုပြီးရင်ဒါ gas ဘောနှိမ့်လိုက်ပေါ့เนาะဒါမှမဟုတ်ဒီ software ကိုကျွန်တော်တို့ကဘယ်လို download လိုက်မှာ software download နေပေါ့เนาะပြပြီစုံစုံ download မှာပေါ့เนาะ software လေးကိုပြပြီစုံစုံလေး download တော့ तो ပြောတာလေးကိုအကုန်လိုက်လှုပ်လိုက်ပါတော့เนาะဒါဆိုရင်ဒီ software မှာရှိတဲ့ဟာလေးကိုကျွန်တော်တို့ပြည့်ပြည့်စုံဒေါင်းလို့ရပါမယ် application တွေကိုလည်းတော့ခတ်လို့ရပါမယ် application ကိုလည်းဖောက်ထားလို့ရပါမယ်အသေးပုံလေးတွေလည်းလှုပ်လို့ရပါမယ်နောက်ခံ background မှာလည်းအဲဝဘပန်လှလှလေးတွေပေါ့เนาะအရုပ်ရှင်လေးတွေတွားနေအောင်လည်းလှုပ်လို့ရတယ်เนาะလိပ်ပြာလေးတွေပန်းပွင့်လေးတွေကြွေနေတဲ့ပုံလေးတွေအဲငှားလေးတွေတွားနေတဲ့ပုံလေးတွေလှုပ်လို့ရပြီเนาะအစုံ software တစ်ခုတည်းနဲ့အလုံးပြီးအောင်လှုပ်လို့ရတယ်เนาะတစ်ခါတည်းမှာအကုန်ပါတယ်ကိုယ်လိုက်လှုပ်လိုက်ရုံပဲဖြစ်ပါတယ်ခင်ဗျပြီးတော့ကျွန်တော် open ဆိုတော့နှိပ်လိုက်မယ်เนาะ open ဆိုတော့နှိပ်လိုက်မယ် ကနစားပ uh, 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 ြီပါအဲတို့တို့ဒီမှာတို့တို့လော့ထည့်ခိုင်းနေပါဘောနော် select please select a lock method ပေါ့နော်ကျွန်တော်တို့လော့ပုံစံဘယ်လိုပုံစံယူမလဲဘောနော်ပင်ဆိုရက်နံပါတ်နဲ့ယူမလားဘောနော်ကျွန်တော်တို့နံပါတ်နံပါတ်နဲ့တောက်ခတ်မလားဒါမှမဟုတ်လဲပတ်တန်လုံးနဲ့ခပ်မလားဘောနော်ပတ်တန်လော့ဆိုတာဒီလိုမျိုးလေးပေါ့နော်ဒါကျွန်တော်တို့ပတ်တန်လုံးနဲ့ပဲကျွန်တော်ပြကြည့်လိုက်ပါတော့ပင်ရတော့မိတ်ဆွေတို့ခြံနေတဲ့ကနန်၃လုံး၄လုံးစသဖြင့်ပြထည့်လို့ရတယ်ဘောနော်အဲကျွန်တော်တို့ပတ်တန်လုံးနဲ့ပြလိုက်မယ်ပတ်တန်လော့ကိုနှိမ့်လိုက်မယ် ပြင်းပတ်တန်တော့3လုံးထဲမလား၄လုံးထဲမလားဗောနောကျွန်တော်တို့၄လုံးထဲလိုက်မှာနော်၄လုံးထဲမှာဆိုရင်ဒီ၄ကိုနေလိုက်ဗောနော၄ဘိုင်းကိုကျွန်တော်တို့ဒီမှာ၄လုံးဆိုတော့ကျွန်တော်တို့တော့နေမှာဆိုရင်ပတ်တန်တော့၄လုံးတော့ဒီသောင်းဆွဲပြလိုက်မှာနော်ဒီသောင်း၄လုံးအဲ့ဒီသောင်းဆွဲတိုင်းဗောနောမြေသေးချန်လေးချန်လေးသာ၄လုံးကြိုက်လို့လို့ရပါတယ်ကန်းငယ်ပဲရေးဘလူဝေးရေးဗောနောဒီသောင်းလည်းရတယ်ကန်းငယ်ရေးလည်းရတယ်ဗောနောဒါけどသောင်းမကြိုက်ဘူးဆိုရင်ရတယ်ကလေးရောက်နေလိုက်မြဲဒီဘယ်ပြန်ကန်းငယ်ပြန်ရေးမှာဆိုရင်အဲကန်းငယ်ရေးနိုင်ပြီနော် เสียจะจ่ายไปဆိုတော့ဒီပုံစံจ่ายပြီဆိုတော့ဒီမှာ next နှိပ်လိုက်မယ်ဒီနောက်တစ်ခါထပ်လုပ်ပေါ့เนาะနောက်တစ်ခါလည်းအဲ့ဒီကန်းငယ်ပဲထပ်လုပ်ရမှာပါခင်ဗျာနှစ်ခါပေါ့เนาะတူအောင်လုပ်ရမှာဖြစ်ပါတယ်ပြင် confirm နှိပ်လိုက်မယ်เนาะ answer set the recover question ပေါ့เนาะတကယ်လို့ကိုယ်အဲ့ဒါကိုမေ့သွားတယ်ပေါ့เนาะအဲ့ဒီကန်းငယ်ပုံစံကိုမေ့သွားတယ်ဆိုလို့စဉ်နောက်တစ်ခါမှာကိုယ်ကပြန်လို့ရခြင်းတယ်ဆိုလို့စဉ်ကျွန်တော်တို့ recover ပြန်ယူရလုပ်ရနိုင်ဒီပေါ့เนาะအဲ့ဒါဆိုရင် set a recover question ဆိုတော့ဒါနေနေရလုပ်ချက်နှိပ်လိုက်မယ် အမ်မ <laughs> <laughs> uh, ြင်နေပြပါရင်ဒီမှာကျွန်တော်တို့ဝှေးရောဒီကျွန်တော်တို့အားလုံးဒီမှာမေခုံးနေအများကြီးရှိသေးတယ်ဗောနော်အဲဒီအဲ့ဒီမှာကျွန်တော်ဒီမှာတစ်ခုနှစ်ခုဒီနှစ်ခုကျွန်တော်ပြန်ပေးမယ်အမ်သင်နေတဲ့မြို့ပါဗောနော်သင်သင်မွေးတဲ့မြို့ပါပဲမှာလဲဗောသူမြေတယ်တန်းပေါ့လဲဒီမှာကဟူရေး your favorite eater ဗောနော်သင်အနှစ်သက်ဆုံးရွှေရှင်မင်းသားမင်းသမီးရပါဘယ်သူလဲဗောနော်အဲအဲ့ဒီနှစ်ခုတော့ကျွန်တော်ကြားတယ်ဗောနော် channel ဥစ္စာရောမိဘရဲ့အလဲနံပါတ်ရောအားလုံးရှိပါတယ်ဒါကိုယ့်ရဲ့ นําใบออกเนาะกูเนี่ยนําใบออกဖြစ်ပါတယ်ဘောเนาะ what your part နေစသိရဲ့นําใบออกဘောเนาะ that shading hook นี่နေတက်ကလေးရဲ့အလေးနံပါတ်ဘောเนาะစာဒီအများကြီးရှိပါတယ်အဲ့ထဲမှာกูอ่ะຈະနေတတ်တာဘောเนาะဒီမှာကျွန်တော်ကတစ်ခုပြလိုက်ပါမယ် your bone တဲ့တင်မွေးတဲ့မြို့ကဘယ်မြို့လဲဘောเนาะကျွန်တော်ဒီမှာနေလိုက်မယ်เนาะအဲ့တတိယအကြောင်းနေလိုက်မယ်တင်မွေးတဲ့မြို့ကဘယ်မြို့လဲ what is your ปวยยัวဘုံဘောเนาะတင်မမှာမွေးလဲဘောเนาะပြီးတော့ဒီမှာရန်ကုန်လို့ပြလိုက်မယ်ခင်ဗျ rushion rushion keyboard နဲ့เนาะကျွန်တော်တို့ download ချတာ ไฟเนี่ย and go in go shanko นี N ่ keyboard ปรับนะบ่เนาะนั G ่น keyboard ปรับแล้ว language ปรับไว้ဆိုရင်ကျွန်တော်ဒီမှာ setting ကိုနှိပ်ပြီးတော့ဒီမှာ language ပေါ့เนาะเออ language ထည့်လို့ရတယ်။တော့ညမသားထည့်နေကြီးတ้ายပါ ညီ်မထည့်မယ်ဆိုရင်ထိုင်ဘာမှညီမာစာမပါဘူးတော့ကေး်ပေါကညီမစာမပါသေးဘူးပါ ဒီကီးဘုတ်ညမစာမတွေ့ဘူးเนาะညမစာမတွေ့ရင်ဒီကီးဘုတ်ကတုံးမဲ့ဆိုရင်မိတ်ဆွေတို့ကဟိုပါဘောเนาะညမစာထဲရင်ဆင်မပြေဘူးဘောเนาะညမစာနဲ့ဆင်မပြေဘာဦးခမြာဒါကြောက်ပြန်ဖြတ်လိုက်เนาะဒီကီးဘုတ်မတောင်းနိုင်တော့ဘောเนาะညမစာသုံးသူများတော့ဒီကီးဘုတ်မတောင်းပါနဲ့ရွှေကီးဘုတ်ဘောเนาะ LVJ ကျွန်တော်ထည့်လိုက်မယ်เนาะထည့်ပြီးວ່າရင်ကျွန်တော်တောင်းဝင်နေလိုက်မယ်တောင်းနေလိုက်ပြီးວ່າရင်ကျွန်တော် OK ပေးလိုက်ဘောเนาะတကယ်လို့ကျွန်တော်ကောင်းကင်ပုံစံဆုပ်ဟိုလော့ခတ်တာတော့မိတ်ပွားပြီဆိုလို့ဆိုရင် အဲ့သူကျွန်တော်တို့အမေကုန်းမေးလိမ့်မယ်တင်မမှာမွေးတာလေဆိုပြီးတော့အမေကုန်းလေးမေးလိမ့်မယ်ပေါ့နော်။အေးကျွန်တော်တို့ကရန်ကလုထည့်လိုက်ရလို့ဆိုရင်ကျွန်တော်တို့ software အစ်အဲကျွန်တော်တို့ဟိုကံကေပုံစံကိုမေးပါလို့ဆိုရင်နောက်နောက်ထပ်ပတ်စပ်ပုံစံအစ်ပြန်လုပ်လို့ရပြီပေါ့နော်။အဲ့ကျွန်တော်ဒီမှာတော့အခုခပြရမယ်။ဘာလို့ခတ်မလဲဆိုရင်ကျွန်တော်ဒီမှာအဲ့ file manager ပေါ့နော်အရေးကြီးတဲ့အ useState ပေါ့နော် file manager လေးကိုကျွန်တော်ခပြရမယ်ဒီမှာ file manager ပေါ့နော်။အဲ့ file manager ကိုကျွန်တော်ချက်နေလိုက်မယ်။ အဲ <gas> ့ဒီပေါ်ရေးဒီမှာကျွန်တော်တို့ဒီမှာဒါလေးကိုနှိမ့်လိုက်ပါတော့။ဒါဆိုလော့ခတ်လိုက်ပြီပေါ့နော်။ခပ်ပေါ်ရင်ကျွန်တော်တို့အိမ်ပြန်တဲ့ခလုတ်နှိမ့်လိုက်မယ်ခင်ဗျ။အဲ့ဒီခလုတ်နှိမ့်လိုက်မယ်။ခဏလေးသူအိမ်ပြန်တဲ့ခလုတ်ချက်ချင်းနှိမ့်လိုက်နှိမ့်လိုက်တဲ့ခါကျတော့သူချက်ချင်းအခွင့်အရေးမဖြစ်နေပါဘူးနော်။ခဏလေးဆော့ကြည့်ပါဦးခဏ။ကျွန်တော်လှုပ်တာလေးမြင်ရပါလိမ့်လို့ပေါ့နော်။ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့အိမ်ခလုတ်နှိမ့်လိုက်မယ်နော်။ဒီမှာအိမ်ခလုတ်နှိမ့်လိုက်မယ်။ အဲ့ဒီလိုရရင်ကျွန်တော်တို့ကဖိုင်မန်နေဂျာကိုအပေါ်လာဖိတယ်။အဲဒါလောက်ခါလာဖိတယ်လည်း जाओ ဖိုင်မန်နေဂျာကိုသရှမယ်နော်။ဒီမှာဖိုင်မန်နေဂျာ။ Okay တငချင်းတရကိုယ့်ရဲ့ဖိုင်မန်နေဂျာကိုတွေ့လို့ဖွင့်ပြီပေါ့နော်။ဖွင့်ပြီ။ဖွင့်ပြီဆိုလို့ရှိရင် Okay ကျွန်တော်တို့ဖိုင်မန်နေဂျာကိုဖွင့်ပြီ။ဟာဖွင့်တယ်နော်။ဖွင့်ရ ဒါဆိုရင်ကျွန်တော်တို့ဒါမခတ်သေးဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီနေရာကိုပြန်နှိပ်မယ်နေလိုပါရင်ကျွန်တော်တို့ဒီ setting ကိုနှိပ်မယ်ပြီးရင် application logout ကိုပြန်နှိပ်မယ်တော့ခတ်ဖို့ပေါ့နော်ဟော download download icon တတ်တော်မူပြန်နှိပ် back ပြန်နှိပ်လိုက်ပါခင်ဗျာတော့ဒီ summary logout ကိုပြန်နှိပ်မယ်နော်ပြန် log နှိပ်မယ်

อ่อ appealing will use asset ကျွန်တော်တို့လည်းມາနေเนาะဒါဒီနေရာရောက်လာပြီเนาะဒီနေရာရောက်လာပြီဆိုရင်ကျွန်တော်တို့ဒါလေးလုပ်ပြရမှာဖြစ်ပါခင်ဗျ a pastry master บ่เนาะကျွန်တော်တို့ဒီมา pastry master ဆိုတော့ကျွန်တော်တို့တော့ဒီมาဒါလေးခင်ဗျ a ဒါလေးบ่เนาะဒါလေးကိုတတိထားပါမေးစလို့တော်ကြာတောင်းလို့မရောက်ဖြစ်နေမှာเนาะ software ဒါလေးကိုတို့သုံးပြရမှာဖြစ်ပါခင်ဗျ a ဒီနေရာလေးบ่เนาะ smart locker ကျွန်တော်တို့ခုသုံးနေတာ smart locker บ่เนาะအမ်း ကျွန်တော်တို့သုံးနေတဲ့စမတ်လော့ကာဖြစ်တဲ့အတွက်ကြောင့်ဒီစမတ်လော့ကာလေးကိုကျွန်တော်တို့ကအဲ့ဒါလေးကိုကျွန်တော်အွန်ဖိုင်ပေးရမှာဖြစ်ပါတယ်။ဒါကြောင့်ဒီစမတ်လော့ကာပေါ့နော်ဒီစမတ်လော့ကာကိုကျွန်တော်နှိပ်လိုက်မယ်။နှိပ်လိုက်တော့အွန်ဖိုင်ပေးလိုက်မယ်နော်။အင်းအဲ့ဒါဆိုပြီးပြီဒီမှာ။အင်းဒါဆိုပြီးပါပြီနော်။ပြီးပါပြီကျွန်တော်တို့ဒီမှာဒီမှာကြော်လက်ဝွေလေးရှိတယ်ပေါ့နော်ဒီမှာအောက်မှာလက်ဝွေလေးနှိပ်မယ်ဆိုတော့ရရတယ်ပေါ့နော်။လက်ဝွေချက်ချမယ်ဆိုတော့ရရတယ်။အဲ့လက်ဝွေနဲ့ဖွင့်တာဖြစ်ပါတယ်ခင်ဗျ။လက်ဝွေနှိပ်လိုက်တော့ကျွန်တော်တို့ဒီမှာလော့ခ်ဖွင့်တော့ပြရပြီ။

ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့အခုနှိးကြပါပဲလွယ်တာပဲရင်လုပ်ပြလိုက်မယ်ကျွန်တော် Facebook ကိုနော် Facebook ကိုကျွန်တော်တောက်ခတ်ပြမယ်ခင်ဗျတောက်ခတ်လိုက်ပြီနော် Facebook တောက်ခတ်လိုက်ပြီဒါဆိုရင်ကျွန်တော်တို့အင်ပြန်လိုက်မယ်အင်ပြပြသွားရင်ကျွန်တော်တို့က Facebook ပေါ့နော် Facebook ကိုဖွင့်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကျွန်တော် Facebook ကိုတရားသုံးလို့မရတော့ဘူးနော်တောက်ခတ်သွားပြီနော်ဒီမှာနော်ဒီမှာအင်ပြမယ်ဒီမှာ Facebook ကိုကျွန်တော်တို့ဖွင့်မယ်တို့ဖွင့်တော့ Facebook က တော know, so mm ်လ hmm. ောမအပွင hmm. so so mm ့်တော့ဘာကြောင်အပွင့်တော့လဲဆိုရင်ကျွန်တော်တို့ကတောက်ခလိုက်ဖြစ်တယ်ဆိုတော့ကျွန်တော်တို့ Facebook ကိုတင်ရ Follow မရတော့ဘူးနော်ဒါဆိုရင်ဒီဆော့ဝဲလေးအတော်ကောင်းပါလေခင်ဗျကျွန်တော်တို့ Facebook ကိုကျွန်တော် Facebook ဖွင့်နေဆိုရင်လေးဒီဆော့ဝဲလေးနှဖာထားလို့ရတယ်ဘူးနော်ကျွန်တော်တို့ဒီဒါလေးတော့တောင်းအောင်မှာဖြစ်တယ်ဘူးနော်ဒါဆိုလို့ဈင်ကျွန်တော်တို့တွေဘာလို့လို့ရလဲဆိုရင် application တွေကိုဒေပွန်ဖြစ်အောင်လို့ရတယ်နောက်ခံလက်ပြလေးပြန်အောင်လို့ရပြီဒီလိုဆိုရင်ကျွန်တော်တို့အဲဆော့ဝဲတွေကိုကျွန်တော်တို့ဟုတ်มั้ยဆိုရင်ဆော့ဝဲတွေကိုကျွန်တော်တို့အဲ ဖွက်ထားလို့ရပြီပေါ့နော်ဟိုင်းလို့လာဆိုကျွန်တော်တို့ software တွေကိုသူများမမြင်အောင်ဖွက်ထားလို့ရပြီပေါ့နော်အဲကျွန်တော်တို့ software တွေကိုသူများမမြင်အောင်ဖွက်ထားလို့ရပြီပြီးတော့လို့ဆိုရင် software တွေကိုကျွန်တော်တို့အဲကျွန်တော်တို့သူများကြည့်လို့မရအောင်တော့ဖွက်ထားလို့ရပြီပေါ့နော် software တစ်ခုချင်းစီကိုလည်းသူများကြည့်လို့မရအောင်တော့ဖွက်လို့ရတယ်ပြီးရင်ကိုယ့် software ကိုလည်းသူများရှာမတွေ့အောင်ဖွက်ထားလို့လည်းရတယ် UI ဒီမှာအောက်ကစာလုံးလေးတွေကိုလည်းအစိမ်းရောင်လေးနဲ့မြက်လုံးအေးလေးနဲ့ကြီးလို့ရအောင်လှုပ်လို့ရတယ်ပြီးတော့လို့ဆိုရင်စာလုံးကိုလည်းကြီးအောင်လှုပ်လို့ရတယ်ပေါ့နော်စာလုံးကြီးကြီးလေးနဲ့မြင်အောင်လည်းလှုပ်လို့ရတယ်ပြီးတော့ဒီဒီစာလုံးလေးတွေကိုလည်း ဒီဇိုင်းလလလေးတွေ ਨੇ ပြန်ပြီးတော့အလုပ်လဲရရတယ်ပေါ့နော်ဒါတော့ကျွန်တော်မလုပ်ပြရတော့ပါဘူးကိုကိုတောင်းပြီးတော့လုပ်လို့ရပါတယ်ခင်ဗျဆာလုံလေးတွေကိုလည်းဒီဇိုင်းလလအအရောင်လေးတွေထည့်လို့ရတယ်ပေါ့နော်ဒါဆိုရင်ဒီ software တစ်မျိုးထဲနဲ့4 5 6မျိုးလုပ်လို့ရတယ်ပေါ့နော်ဒီလိုဆိုရင်ဒါလေးကိုတောင်းပြီးတော့ Microsoft Office ထဲမှာထည့်ပြီးတော့အဲအသေးပုံ application နဲ့လမ်းကျင်တဲ့ပုံကိုများပြီးလို့ရှင်နောက်ခံ background အရုပ်အရှင်လေးတွေတွားဆစ်ခြင်းတဲ့ပုံကိုများပြီးလို့ရှင်ဒီ software လေးတွေကိုတော့ခတ်ထားပြီးတော့တများတလုံးများအောင်အဲတော့ခတ်ထားခြင်းတဲ့ပုံကိုများဒီလိုပေါ့နော် တော်ကြတဲ့ပုဂ္ဂိုလ်များအဲတုံးလို့ပြီးတော့တုံးလို့ဆင်မကြပါသေးလို့ဆန္နာပြပြနေဗီဒီယိုဖိုင်လို့ရနေပါမယ်ဗီဒီယိုဝင်ကိုယ်ဆော့ဝဲလေးတွေကိုသူများမမြင်အောင်ဖွက်တာခြင်းနဲ့ပုဂ္ဂိုလ်များလည်းဖွက်တက်လို့ရပြီပေါ့နော်ဒါသလိုဆိုရင်ဖုန်းမကောင်းပြင်မယ်လဲဒီဆော့ဝဲလေးတွေကိုတောင်းပြီးတော့လုပ်မယ်ဆိုရင်မကောင်းတဲ့ဖုန်းတော့ကောင်းသွားပြီပေါ့နော်မပြေစုံတဲ့ဖုန်းတော့ပြေစုံသွားပါကြီးဖြစ်ပါတယ်ခင်ဗျာ okay အားလုံးပဲပူသရာဆရာပြတူပါပြီတော့ဖုန်းလေးကိုကြွချန်ဥကကျင်ကျင်နဲ့ကြာနိုင်ကြပါစေလို့ဆန္ဒပြုရင်းဗီဒီယိုဖိုင်လိုကြာနိုင်ပါမယ်ကျွန်တော်ဗီဒီယိုဖိုင်လေးကဇန်နီတဲလမဆောင်ချင်းမိတ်ဆွေတို့နဲ့ကျွန်တော်နဲ့နောက်တစ်ခေါက်ပြန်ဆုံနိုင်ပါစေချင်းဗီဒီယိုဖိုင်ရဲ့ညပတ်တော့အောက်နာမှာရှိတဲ့အနေအထား subscribe လေးပေါ့နော်နေရဆခက်လေးကိုကျေးဇူးပြုပြီးအမေးအောင်ပြောင်းနေကြပါပြချင်း follow တီးတဲ့ပုံလေးကိုနေထားပေးခြင်းအဖြစ်နောက်တစ်ခါမိတ်ဆွေနဲ့ကျွန်တော်ကျွန်တော်နဲ့ပြန်ဆုံနိုင်ပါစေချင်းဖြစ်ပါれဆိုတဲ့အကြောင်းကိုအသိပေးရင်းနဲ့ ကျွန်တော်ရေဗီဒီယိုဖိုင်များမိတ်ဆွေတွေဖုန်းထဲကိုရောက်ရှိလာမှာဖြစ်တယ်ဆိုတဲ့ကြောင့်အတိအသေးနဲ့ဗီဒီယိုဖိုင်လေးညှနာပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ကလည်းပြန်ဆုံတွေ့ကြပါအောင်မယ်เนาะဘိုင်ဘိုင်